ောင်းမဲမင်္ဂလာပါရှင်ကျမတို့ရဲ့မြန်မာ Audio Book Library Channel လေးကို Subscribe လေးလုပ်ထားပေးပြီး Notify Bell လေးပါနှိပ်ထားပေးဖို့ပန်ကြားပါစေရှင်မြန်မာ Audio Book Library ရဲ့ပရိသတ်ကြီးများအားလုံးမင်္ဂလာပါရှင်ယနေ့ညတင်ဆက်ပေးမယ့်ဇလန်းကျောင်းရာလေးကတော့စာရေးစာကြီးစင်ပြူကျောင်းအောင်သိန်းရေးသားထားတယ်ဗိမာဤခေါင်းဆိုတဲ့ဇလန်းလေးကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ရှင်နာတော်တာဆင်ပေးကြပါဦးရှင်ပဇိုးမေလာရွာထိပ်ရှိပေပင်ကြီးကိုရိတ်ခနဲမြင်ရခြင်းတွင်ပဇိုးမေလာရွာဦးကြောင့်မှထိုးစီထိုးတန်ကိုဆောင်းဝအကြာရလေသည်ထိုးစီအတန်သည်ခေါလုံးထိုးတန်နဲ့မပြေးကြီးစီတီးတန်နဲ့မလွင်တို့ကြောင့်တိုးတောင်းအုပ်ဆိုင်သည်ရက်ကွရက်ကွဆံဝိုက်လဲပေါ်တွင်လဲကြုံစီလျက်လိုက်ပါလာသူမှာကောင်းကြီးတာရင်ဖြစ်သည်ဆံဝအမေကြီးမောင်ကြီးတော်ဆက်တော်ကြောင့်ဆံဝ၏ဘာကြီးဖြစ်ပေသည်နွားနှကောင်မှာအိမ်အပြတ်မှုခြေသွက်နေကြသည်ဆံဝကစုတ်သက်သည်ရောကန်ကျိုးဆွဲသည်ရောလောက်ကရက်ပေးပါသည်ဘာကြီးကလည်းလက်ပတော်နဲ့ကစုံးပင်လာနီးတာမှမဟုတ်တာရောက်တုံးလေးဝင်မအောင်တော့လားလက်ပတော်သည်လက်ပံတော်ကိုခေါ်ခြင်းဖြစ်ပါသည်မင်းလဲကိုစီပြီးလိုက်လာတဲ့ကလက်ပတော်ကိုလိုက်မလို့ပဲကွကောင်းကြီးတာရင်ကထီးနဲ့လွဲအပြင်တို့လို့တွင်လောက်ထုတ်များကိုဆွဲလျက်လဲပေါ်မှာစီရင်ပြောပါသည်ပင်ချရင်များဗျာရွာရောက်မှကျုပ်သွားဆွဲလေရပါတယ်တခေါ်တတအဝေးတွင်ဘာကြီးသိန်းနဲ့သာသမီမြင့်မြတ်များဤထန်းတဲစုရှိသည်တို့ကြောင့်ပျော်ခြင်းဖြစ်ရာကောင်းကြီးတာရင်ကဆဲပါသည်ဆဲပြီးမှဖြည့်ရှင်းချက်ပေးပါသည်မင်းမေစီကိုငါမရောက်လဲမင်းမေမင်းဖေနဲ့မင်းတို့တို့တွေလာရင်ပြစ်နေတာပဲအခုဘာသိန်းကငါသွားမှတွေ့ရမယ်လူကဟုတ်ကဲ့ပါကြီးဟုတ်ပါလေဥပသိန်းမဟန်ရှောလူနာဖြစ်သည်ဟမ်းမင်ပေါ်မှာဘုံကနေကြပြီးတည်သွားလျင်တခဏမြသာပူးဆွေးငိုကြွေးကြရမည်ဥပသိန်းကမသေးပါဒုက္ခိတာဘွားဖြင့်အသက်ရှင်နေသည်တို့ဒုက္ခိတာနှင့်ဘာကြီးကောင်းကြီးတာရင်တို့လူခင်တွေဖြစ်ကြောင်းကိုဆောင်းဝမေ့သွားသည်တို့ကြောင့်ဟုတ်ကဲ့ဟုတ်ပါတယ်များကိုတောင်းပန်တမ်းဖြင့်ပြောနေစဉ်ကောင်းကြီးတာရင်ကလက်အောက်မှလမ်းပြောသည်အချိန်ရရင်မင်းတို့ရွာကိုဝင်ခဲ့အောင်မယ်ကဲသွားတော့ဆောင်းဝလက်ထဲမှာတင်းနေသောကန်ကြိုးများရော့သွားခါမှဖြင့်နွားနှကောင်သည်အတင်းပြေးပြီးလက်ရမြွေတဘိုးကြီးဖြုတ်ပေုံဖြင့်နွားတင်းငုတ်ထဲသို့အတင်းပြေသည်မိမေကအစာအသင့်ရေအသင့်လှုပ်ထားသည်ထို့သောမိမေသည်နွားနှကောင်ကိုချီနှောင်အပြီးတွင်အိမ်ပေါ်သို့တက်မသွားသေးပါဆောင်းဝချစ်ထားခဲ့သောလယ်ပေသို့ရောက်ဖြစ်အောင်ရောက်ကာစပယ်လေးဆဲလိုက်တို့တို့ကိုမြင်ဖြစ်အောင်မြင်သည်လဲကြုံဘသူလိုက်လာတာတော့ဘာကြီးကောင်းတာတယ်မဟာနင်ကတော်လာကြည်လားဘလို့လုပ်ပြီးတီးတာတော့ဟာအကြမီကမှဆောက်ပြီးသွားသောအိမ်အစ်အောက်တွင်ကစိုးမေလာရွာဤထုံးစံအတိုင်းဆင့်ရှိသည်ဆင့်ဘေးတွင်ဇပွဲတစ်လုံးနှင့်တန်လျှောက်တစ်ခုခင်းကျင်းထားသည်ဇပွဲပေါ်တွင်အကြမ်းပကံလေးလုံးမှောက်ထားသည့်ခရတစ်လုံးကိုနေမှန်တစ်ချက်ဖြင့်တီးခင်းထားသည်ဇံဝသည်ခမောက်ကိုတိုင်တွင်ချိန်နေတံကိုဆင့်ကြားတွင်ထိုးထားလိုက်ပြီးအေးဆက်နေသောယင်းနှင်းချမ်းတစ်ခွက်ကိုငှဲ့တောက်သည်ယင်းနှင်းအပူလည်းမရှိဘူးမိမေကမီးသိနေသောမီးဖို့ကျင်းကိုလှမ်းကြည့်ပြီးပြောသည်ဆံဝါကမူကဲပြောစမ်းအောင်ငါလဲပေါ်မှာကောင်းကြီးတာရင်ပါလာတော့ကိုနေဘလို့လို့တိတရုံတို့အလောတကြီးမေးပါသည်
ော့ကဖက်ဖြူဆေးလိပ်ပဲတောက်တာတော့လဲပေါ်မှာတွေ့တဲ့ဆေးလိပ်တို့ကစာပက်လဲဆိုတော့အဲ့တဲ့တယောက်ပါလာတယ်ဆိုတာသိတာပေါ့စာပက်လေးဆိုဒီမှာပုံနှိပ်စလုံးပါတော့စက်ကူဖြင့်ခါးကိုပတ်ထားတော့ဆေးလိပ်ဖြစ်သည်ဆံဝါမှာမိမိအပျော်ကိုများစွာသဘောကျသွားသည်တော်တယ်ငါမိမတော်တယ်တို့တို့ပြောနေစဉ်မိမိကမိဖို့ခြင်းတဲ့သို့ဆင်းသွားပါသည်ညောက်တွေမလာခင်ထမင်းစားထားအောင်ညောက်တွေရောက်လာရင်ထမင်းပြပြမမျိုးရပဲနေမယ်မိဖို့ခြင်းတဲ့သို့မိမိဆင်းခြင်းမှာထမင်းအခုခန့်ရန်ဖြစ်သည်အငယ်ကောင်တော်ကနေ့ကမှကန့်နေတယ်ဘာ ਈ ခေါ်လို့မရအမခေါ်လို့မရနဲ့သမီးကိုပဲជីအာရွက်အခုခိုင်းရတာတော့ជីအာရွက်လည်းကောင်းပါတယ်ဟာဆောင်းဝိုင်းအာယုံနိုင်စီပြန်ချက်ထားတော့ជីအာရွက်ပေါ်လာကလူတွေးမြို့ချရင်ပြောသည်မိမေကသမီးအိုတဲ့တွင်အင်းပကံနှလုံးထဲလျက်သမီးအိုကိုပကံအုပ်ပြီးအိမ်အောက်သို့ဝင်လာသည်ဒီမှာပဲကောင်းပါလေဟာစာဝါကတန်လျာပေးရှိခြေတန်ရှိစပွဲကိုပုတ်ပြငါမိမိကရောက်မလာပေစင်ပေါ်တွင်ထောင်နာသောခြေတန်တို့အမင်းစားစပွဲကိုခင်းသည်ထမင်းပကံနှင့်ဟင်းပကံများကိုတင်သည်အဖေဘာပါတော့စာဝါလက်စေးယုံသာရှိသေးသည်လို့စောက်ကောင်မျက်ကောင်းဆိုင်အတန်းတော့ဗမာပေါ်လာသည်တဲ့ကြည့်မနေနဲ့အဖက်လောက်မနေနဲ့မိမေသတိပင်ကဆံဝလှဲ့ကြည့်သည်စင်ပေါ်သို့မမီမကန်ဖတ်တတ်နေသောမျက်ကောင်းဆံနှက်ဆွဲဆုံးချလျက်ခါပန်းကိုတအားဖတ်တာသဖြင့်ဆံဝကဆွဲတင်ပေးရသည်ဟဲ့ညီလေးအဖေထမင်းစားနေတယ်ကွာပါလာပါပြီတော့ကိုစကားတက်မိမေငော့နေစေနိုင်ညကောင်းဆံကထမင်းစားစပွဲကုံပေါ်သို့တက်သည်မိမေလဝါကပြောင်းနေသောတင်မနှလုံးပေါ်သို့ရောက်လာသည်ဖျားကနေမြည်တန်အဆုံနိုင်ဝါကနေငိုတန်ပေါ်လာသည်မင်းကွာပွဲတွေကအာနာပခွတ်တာကြနေတာပဲဆောင်ဝါကကြည်ရရဖက်တလူတလန်ပလုတ်ပလောင်းဖြင့်အပြစ်တင်ပါသည်တို့ရတွင်မြကောင်ဆံမှာမိမိလက်ထဲသို့ပါသွားပါပြီခမရမှာအမင်းမျက်နှာကိုကြည်လျက်အတန်ကိုမြူချနေရသည်ဖဲ့ရထမင်းစားနေတဲ့ဇပွဲကုံပေါ်တတ်မထိုင်ရဘူးလို့ဘယ်နှခါပြောရမလို့ဟင်ငါကဘုရားကျော်နဲ့ငရုတ်သီးစိတ်အမဲ့ချက်ကစား၍ကောင်းလာသည်ကြည်ရရဟင်းကြိုကလည်းစိတ်လှချူလာသည်တွင်ညကောင်းဆိုင်ဤငါးကအဖြစ်ကြောင့်ဆောင်းဝမှာအာရပါရရီတော်သည်နေအဖေထမင်းစားနေတော့မှာထမင်းစားစပွဲကုံမော်ကိုမတက်ရဘူးပြောတာဆယ်ကမကတော့ဘူးဟဲ့မဆက်ကလည်းပြောလက်ကလည်းမြောက်လိုက်ရကျော်သူဆိုင်အတန်းကြောင့်မိမေတန်သွားသည်ညီလေးကိုရိုက်ရင်အမေကြီးကိုတိုင်ပါဗျာကျော်သူဆိုင်သည်လို့ဆိုပြစ်စင်ကလေးကဆိုသည်နို့ညာဖြစ်လာခြင်းတွေလည်းမကောင်းပါယခုလည်းဖွားအိမ်နဲ့ချင်းချောင်းနေပြန်ပြီမေးဖြစ်သူကတားကိုပြန်ပြီးကြောက်ရွံ့နေရသည့်အဖြစ်ကိုမိမေခံပြင်းသည်အမေတော်ဖို့ရိုက်ကမှရိုက်ရောဆဲကမှဆဲရောလူတွင်ကျဲလုံလုံသည့်ကျော်သူဆန်းကိုလဝါစွာကြေးမီစိတ်ကူးကငနာကလက်တကန်းတို့မလာပါယခုလည်းအမေကြီးနဲ့ခြောက်သည်မိမေကလည်းအမှန်မင်းအမေကိုကြောက်သည်ရဟန်ဆဲဆဲလက်ကိုမြောက်ရင်အိမ်ဘက်သို့ကြည်သည်တော်ဖို့မရှိပါမိမေသည်ဆွဲမင်းဆွဲရာထွန်းသွားဟောင်းကြိုပြေလှမ်းပြစ်သည်ကျော်သူဆန်ကမင်းသားကားဖြင့်ရှောင်သည်ကျော်သူဆန်၏အပြူမူမှာရည်စရာကောင်းတော်လဲမိမေမရည်မမောနိုင်ပါလ
และเธอก็มีการสั่นลุตัวดีเจ้าตัวสังโกปิดตัวทุ่งตัวห้องจูกะมีแต่เหี้ยวชาวลงจางโกที่มันดีนั่นลงมานักขันไปตัวดอดีได้ไหมได้ไหมไม่จีเหี้ยลุเจ้าตัวสังโกทุ่งจางจีเจไปสาวจีเจสาดีมีกูอัตตาทับีมีเมม่า นาทีก็เทตัวเปลี่ยนเกียร์เลยดีเจ้ายามีมีเมียเปลี่ยนตัวขาเจ้ากำลังดีเพื่อจะกูพัฒนาเกะทำไมสาวสวยบอกตัวยาวเลยดีจี้อายุหินจูกูน่าจะแล้วเปลี่ยนกงตัวดีเจ้ากำลังไม่มูนี่ดีกูมีตัวเจ้าตัวสั่นเลยสายงานไม่ได้บ้าอาจารย์มาขันปีลาบีทำไมสาวสวยกงบอกตัดดี จี้อายุหินจูกูเนี่ยกำลังเรียนลุยยาต่อดีเฮ้ยเก่าหนิทำไมสาวเนี่ยกังอ้ากว่าเนี่ยเนี่ยป้าป้ากูจีสาวจะบ่าวมึงละสาวมาอาศัยเพียงหินจูดาวลุงอ้าสมัยอาตาเพียงมาต่อยาตัวข้ามาจีมันนั่นเนี่ยเปียวบาดีอาเพียงจีก็เลยตาป้าจีหนุ่มเอ๋โอเคตาป้าจี เจ้าตุสันกำลังทำเปียกุยังกำลังสั่งงานแต่ยังไรดีสาวมาจีกังวูเขาอยากตัวเต็นโอเงี้ยกังวูเขาอยากตัวเต็นโอเส้นใจยิ่งทำไมอุบัติโอมีน่าเลวีทำไมคู่บาดีตัวเจนุยยิ่งจะส่งกูยี่กูเนี่ยลุยยิ่งกะยูตีเส้นหินกว่าเธอตัวยังกำลังสั่งมาเลียนเลนดีว่ากันเนี่ยเจริญตัวแต่งจีกันเลย ไม่ใช่มันเอาทุบยันลาเลยดิเจ้าตุสันดียิ่งเอาก็สวยถุงอ่ะยินนารีโคตีเนี่ยตัวเงยตีเมอปายสามยากูอภัยชาในบ้ายายาแค่นี้ดิว้าสาเดสาเดสวัสดีทำไมประกันงูพิจารวิเลจิดิเงยตีเมอปายสารีตีเนี่ยตัวตายยินนากูมียาดี เจ้าเอามาพาลูกยามแม่มาตีพี่ตัวบีมาเหี้ยตีป้าโชโก้เห็นประกันเดียวเท่ดีอาโชมามูภาษาจีนตัวดีว้าสาเดปูเดงงงลูเล่งงอันนารีพี่ตาเหี้ยวชาวลมดีดีแต่สีนิงาสาวมาอาต้องอยู่ยันตรีมียาและสีดีอินโดนีเซีย ยังก็เลยไม่เพียงเจ็บเพียงยังก็ยังสั่งกูยังน่าจะเป็นดีนอนที่เขาจุนายชาวนี้ต่อมีเมย์มันเนี่ยตาโลบ้ายี่ลายยาบีดูเลยไม่ลาบีไม่ลาบีสกาเลยลงไหนเสียว่ามาปังอ่ะยังก็สั่งมาอาพี่ดีเนี่ยลงนั่งลงอาศัยตาตาตัวดีด้วยมีแต่หิวมาชิโก้พ่อตีตีตรงยาตะเพียงตีตีตาตาตาตัวบ้าดี ดูยารีอปุ่งเวก้าเปลี่ยนเกมมาตัวเดียบ้าปูเดะเมียเจ้ามาบ้าตายเย่เมียก้าจะก้าวใส่ยังลงกูเล็กเล็กเปลี่ยนมองไปดีตัวเจริญเจ้าตุสังกาเลยเล็บเท้าเลียชิงกันลาดีเมย์จะนอนยังลงเลยลุกไปเปล่าเขาเทลูใจกู เต็มมาทายาโตมีเมดีอะไรเต็มยาวลาโตเจ้าตัวใส่กางเวงกูไปไหนจะสกัดดีอายาไปยาเบียดยันพิงอ่ะอเมโกมีอะไรดีอ่ะมีกูไม่ที่ไหนหูชอบพออดอมีมาดีกว่าเจ้าตัวใส่พี่ดีกางเวงกูอายาไปยาสูยอเมรู้เองบ้าตัวมีอะไรมาอเมก้า พงนักเวม่าทัวร์ลาดีรอพอดีมีเมลูปะกูยอดจีบีมาเอ็มบอมาเซนลายะได้เซนจ้าบีอภินิเอตเนียนัวร์กังงูสเวียเวนดูกามาเวลาดีรอพอดีเอ็มบอตุปยันเตียกามีเมกูแลออดีเอเดริลานี่เดฮี ลาบิกูเล่อลาบิวิยาวัสารีเล่อเล่อหูมาสู่ตัวงา
ဆိုပြီးတကယ်တော့နားလေသည်တို့ကြောင့်လက်ဝဲပိုင်မှာစုံမီတော့ကျောက်သူဆန်ကိုလွတ်လိုက်ရသည်ဟေးမလာပြီလေညစာပါချက်ထားတဲ့အိုတွေကယူစားပြီတော့မိမေမှာဆန်ဝါကိုလှမ်းမကြည့်အားညကောင်ဆန်ကိုခါတက်ခွင့်ချင်ရင်အိမ်အောင်မှထွက်လာစဉ်ရောပြေခဲ့ရပါသည်ဦးတော်ရင်နဲ့ပါလာတော့ဧည့်သည်နေအောင်မှ အယူကန်တွင်တမင်ချိတ်လျက်ထိုင်နေကြပါသည်ရောဖော်ကဟဲ့ကိုစေးလက်ဖက်နဲ့အဲ့ခန်းဟဲ့တို့တို့တမီးကိုစီးပြောသည်အမေ့စကားတဲ့တွင်ခမဲမပါသဖြင့်မိမေမှာကိုစေးလက်ဖက်ကိုဥစွာတီးခင်းပြီးမှာတပူတဲ့ကယူနေချံကိုလက်ဖက်ဆောက်ခပ်ပြီးယူနေကရတဲ့ထဲ့ကတီးခင်းပါသည် ဟောရာတွေကသမီးကမွေးတဲ့မြီးတွေလေတို့တက်ကြီးတာနှစ်ယောက်ရှိသေးတယ်တော့ပေါ့ဒီပြုံးပြုံးဖြင့်မြီးများရဲ့ခေါင်းကိုပတ်သက်ပေးနေသည်နှဆွဲဆုံးကောင်းလဲတတ်တတ်ရက်ဖြစ်နေပြီတော့ဘာရဲ့မြီးတွေကလူချောတွေပဲဗျခေါင်းထက်အစမတန်ကြီးမှာတော့ဂုံးဆောင်ခေါင်းပေါင်းပေါင်းထားတော့ဧည့်သည်ကပြောပါသည် လက်တွေ့မှာတော့မြောက်ငိုတွေပါတော့အဲ့တည်းများသဘောကျစွာရီမောကြလျင်ဥစားပါအောင်ရင်နွေးတောက်ပါအောင်တို့တို့ဒေါ်ဖော့ကပြောပါသည်ကြံ့တော်ဧည့်သည်မှာဦးတောင်အင်းနေစကားကောင်းနေသည်တို့စကားကောင်းနေသည့်အကြောင်းအရာမှာစိတ်တိုင်းမကြတော့နားတကောင်ကိုအသိနိဗာပေးဝယ်ခဲ့ရသည့်အကြောင်းဖြစ်သည် 레야스차오라똥레톤자웨진아보뱌레톤자가톤예태인무이카이마냐수마냐예냐다타코코마마소예야부다마메다베메보뱌에데디두스가고유지야롭비네진 ကျန်တကာမှာလူတယောက်ဝင်လာသည်ကိုတောင်းအေးအဲ့တရီထမင်းကျွတ်ဖို့လာခေါ်တာပြုတို့တို့ဩပါသည်ကဲတော့ဖို့ရေနောင်ကျုံမှာပဲထမင်းစားပြစေအခုတစ်ခေါက်တော့ခေါင်းပေါင်းကြီးကထားရရင်ပြောပါသည်နောက်တစ်ခေါက်မှမဟုတ်ပါဘူး ညစာစားပြီးမှပြန်ကြပါလားတီးခံမှာအကြောင်းမှာတီးခံမှာဧည့်သည်များသည်ပြောင်းရွှေ့ရွှေမောတတော်တော်ပြင်အိမ်ပေါ်မှဆင်းသွားကြသည်တိုင်းတွင်ချီထားသောနွားကိုဖြုတ်ပြီးနောက်ဆုံးရလာသူ၏နာသို့လိုက်ပါသွားကြသည်တော့ဖို့မြင်လာသည်ပြောင်းရွှေ့နေပါသည်တို့ရတွင်ချန်နဂါပိတ်သွားကာညီငွေနှဲမှဧည့်သည်များပျောက်သွားလျင် သွားခြင်းပဲတော့ဖို့မြင်လာသည်ချက်ချင်းပြောင်းသွားပါသည်အမတ်မဲ့နေသောမြင်းရောက်ကိုဖမ်းဆွဲလိုက်သည်ဖအေးထမင်းစားနေတဲ့စပွဲခုံပေါ်ကိုတက်ထိုင်တဲ့အကောင်တွင်ကျော်သူစားတဲ့မြေကောင်းဆံမှာအတိနောက်ကျသွားပြီးအမေကြီးစကားတန်နေမြင်ထားသည်သူတို့ကိုထွက်ပြေးခိုင်းနေကြငါအကျော်ကြီးတွေထောင်းနေသောလက်က ခိုင်မာစွာဆုပ်ကင်ထားပါပြီနင်ကအကြီးကျောသူဆန်ပေါင်နေကြလိန်ခံရပါပြီတို့တော်မအော်ရဲပါကြောက်ပါပြီအမေကြီးရဲ့ပြက်ပါပြီဗျတို့တို့သာပြောရဲပါသည်ဖခင်ထမင်းစားနေတဲ့စပွဲဘကိုညီလေးကတက်တယ်ညီလေးမတက်နဲ့ပြောပြီးဆွဲချရမယ် အခုတော့သူကပါလို့တူလို့ပါအမေကြီးသည်ပေါင်းရင်းကြောကိုလိန်ဆွဲရသည်ကိုအာမရရော်ထင်းပြန်ကနေကြောပင်ကိုပြောတင်လိုက်ကြောသူဆန်လွတ်ထွက်သွားလေသည်ဟဲ့လာခဲ့ပြန်မလာရင်ပို့နာမယ်နော်ဒီမြချင်းချောင်းရုံပြင်ကြောသူဆန်မလာပါပြေးပါပြီရွာထဲအထိပြေးပါပြီ ကျောသူဆန်ကိုပြောတဲ့ချက်ဒီအပီနိုင်ညကောင်းဆန်ထန်းတို့အမေကြီးတော်ဖိုးကြီးလက်ရောက်သွားပါသည်
နေငါလည်းနေမယ်အလိုလိုက်လို့အမိုက်စော်ကားတဲ့ကောင်သို့တော့မြကောင်းဆိုင်နေရာ၌မြကောင်းဆန်မရှိတော့ပါအမေကြီးတော်ဖို့မှာရိုက်ပုတ်ချာလို့မရှိတော့ပါသို့ကြောင့်လက်တကန်းခွာတွေထိုင်နေတော့မိမေဤကြောပင်ကြီးကိုဖျန်းကနေချပါသည်တာသမီးမွေးထားပြီးဆုံးမရမှမသိတဲ့ကောင်မမိမေမှာအလေးငိုက်ခံရငါမျက်နှာမပြတ်ရဲ့နှာခမ်းမဆူရဲပဲကြောကိုသာကော့နေရပါသည်ဇလန်လေးကတော့ဒီနေရာမှာတင်ပြီးဆုံးပါပြီရှင်။ဘူးရင်ရေးသားသူစာရေးစာကြီးဆင်မြူကျောအောင်သိန်းကိုလည်းအထူးပဲကျေးဇူးတင်ရှိပါရယ်ရှင်။နောက်ရက်တွေမှာလည်းစိတ်ဝင်စားကြကောင်းတဲ့မြန်မာစာရေးစာများရဲ့စာပေမျိုးစားစုံလင်းကိုအတန်ဇလန်နေနဲ့တင်ဆက်ပေးသွားမှာဖြစ်လို့ဆက်လက်ဆောင်မျောနားဆင်အားပေးကြပါအောင်ရှင်။နားဆင်မိခဲ့ကြတဲ့တယောက်ချင်းစီတိုင်းကိုလည်းအထူးပဲကျေးဇူးတင်ရှိပါရယ်ရှင်။တာယာအေးချမ်းတဲ့ဘဝလေးများပိုင်ဆိုင်နိုင်ကြပါစေရှင်။